မင်္ဂလာပါအားလုံးပဲဒုတိယပွဲစပါတော့မယ်နော်အနည်းကျွန်တော်တခါရဲ့အိမ်မှာတကားကြည့်တယ်တရားကြိုက်ပါတယ်အဲ့ဒီနေ့ကြော်တယ်ကြည့်တော့ပါအဲ့ဒီကြည့်ကြည့်ကြည့်တယ်တကယ်တည်းကြည့်တယ်ဆက်ပြီးကြည့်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 အလုံးမဲ့ဒုတိယပွဲစပါတော့မနော်ပေးလေးကိုแชร์ပေးတော့ပါအောင်လို့နော်ကျေးဇူးတင်ပါတယ်ပေးရကြည့်တဲ့လူများမှတွေ့ရတဲ့လူလည်းအားရမယ်ဒီရပွဲစပါတော့မယ်နော်အပိနေပါညီဟုတ်ကဲ့ပါကိုတာတိကျေးဇူးပါနော်ဟုတ်ကဲ့ကျေးဇူးပါပေးလေးကိုလည်းလိုင်းအောင်ရှယ်လေးလုပ်ပေးထားပါအောင်နော်ဒီရပွဲစပါပြီနော်အားလုံးပါဒီရပွဲလည်းပထမပွဲလိုပဲဗျမင်းလေးဘက်ကစတဲ့မြတ်မှတ်ရရှိပါပါဘယ်နော်ဝမ်လက်ပါဝမ်လက်ပါဒီမှာတမတ်စတဲ့ရရှိပါလေအဲချင်းတူရင်မသိပါဘူးလားညအပ်ပေးတယ်ဒီပါဒီလက်ပါဒူးလက်ပါနော်ပါနော်ဒူးလက်ပါမလေးသားတစ်ဆယ်ကျောက်ဖြစ်သွားပြီတဲ့ဈေးကြကုန်ပြီဟာခေါချိုးဖြစ်သွားတယ်ခေါချိုးဖြစ်သွားပြီတဲ့ဒူးလက်ပါဟုတ်ပါတယ်ဗျာလက်တူပါနော်လက်တူပါဟုတ်ပါတယ်ဒီပွဲငါးပိတ်ခုံပါနော်ကြည့်ဦးကျွန်တော်လက်တူပါနော်ဘာလဲမန်လေးဘက်ကနှစ်မှတ်စတင်ရရှိပါပါလိမ့2 ပါနော်လက်2ပါလက်2ပါ50ရာခိုင်နှုန်း discount တွေဖြစ်ကုန်ပြီပဲနော်ကောင်းပါလေမိပါ2လက်ပါနော်2လက်ပါI'm sorry.
1 2 ပါနော်ดูว่ามาคุณว่าราดอมมาไส้เนาะบัดดอมครับครับดูว่ามาดาดูว่าฮอดๆดูว่าเฮ้ยต่อเลยดิวันตูอ่ะဘယ်လိုနဲ့လေးငြိမ်သွားတယ်ဆိုတော့တရေကားကိုရှင်တစ်စိတ်နဲ့ထိုင်ကြည့်နေတယ်ဟုတ်ကဲ့ကိုကြီးကျေးဇူးတော့မပေါ့ဘူးဆာမီဆယ်ပါဘူးဝမ်းမှာကြောက်ပါဘာလို့ကြောက်အဲ့မှာပုံလို့ပါดีว่ามาโหดีจังโหดีว่ามาชุบไม่ป่าวหอกแต่ชุบไม่ป่าวคงรู้ไม่ป่าวท้ายแน่คัดดูเว้ยว่ามาโคว่ามาเจ๊ดอกเนี่ยเบลไลน์นี่ดิเว้ยปอกปอกดิรอยมันซ้อมดิกูถั่วไปมาเปลี่ยนไปจิไล40ยางไก่น้องผิดตัวดิเว้ยเนาะ14เนี่ยย้อมแล้วถอดไปมาอญิงขึ้นน่ะตัวเว้ยโอ้โหโคตรไอ้ซ้อมกูถั่วไปมาเปลี่ยนไปจิไลกว่าซ้อมๆอีกบ่ป่าวตะแตยอีกว่าไฮมากูเย็นหน่อยไอดอลยีไอดอลมิงลาบา41มาวันฟูบาก็นับรู้จริงๆเหรอเนี่ยเตียงผมนับรู้อ่ะกูตะบู้มาเลยบาอยู่ตะบู้มาเลยโอ้เนี่ยอยากจะขอแชร์มีเจอ14ละจ้ะแมนดลีบักก็เยอะๆซะๆเนาะมีเจอโอเคโอเค41มาเนาะวันฟูวาพระมาป่วยแมนดลีบักกันไหนวะป่ะเนาะวันฟูวาโอเคไล่มาเลยวันฟูวาเล่นเล่นตอนเท่าไหร่เปียละซ่างั้นเดี๋ยวจะเอาถ่ายให้มาแล้วไม่เปียรู้ป่ะเย็นเอามิงลาบาโอเคป่ะกูยกูตาดิเย็นแม่ท่าป่ะเดี๋ยวลงไม่หลบป่ะหอกกะยามมาเฮ้ยวันฟูป่ะเนาะงะเตเจ้าตาชื่ออ่ะถ่ายไม่ป่ะเลยไม่เมียรู้วันฟูป่ะมาบ่ได้เตเจ้าตารู้วันฟูป่ะwhat it might be by พี่กูก็กาจมาว่าอปูอปูเนี่ยบดุนี่เตียอะไรတော့မဟုတ်ဘူးလာသူတို့ကြိုက်လို့သူတို့လက်ခံပြီးခံကြရတယ်4114 ਨੇ လဲနေပါเนาะဟုတ်ပါဟုတ်ပါအခုမှခွေထစ်တယ်ဒီနေ့လူစုံလည်းဆက်ပွဲရှိမှာပါดูฟูบา
ူပို့ပါဒီဆောင်ဆန်းအားနဲ့ဟမ်ဒီဆောင်ဆန်းအားနဲ့အားနဲ့ဟုတ်ကဲ့ရှော့ရော့ဒူပို့ပါငါလာကိုထိုးနေဦးရတဲ့အကားကိုစင်ပေါ်ကကန်ချပေးပါကိုရေလုံးနေမလားကိုရေကโฟร์ทูป่ะโฟร์ทูก็เข้าชูไปได้อ่ะเก่งมากแล้วป่ะมันก็ไม่มาต่อกันเลยครับโฮโฮ2โฟร์ป่ะกวยแต่อันตรายชื่ออยู่มาเปียดูว่าอสงชื่ออ่ะอะกูก็2โฟร์ป่ะเนาะပါနေကိုပြေတော့ကိုရညတူဖို့ကအနည်းအထိုင်ငယ်လိုက်တော့ငပိုင်ရတဲ့အောင်တံမြင်ကြီးလျှောက်ပြီးနဲ့ကဲရမှာလโฟร์ไฟว์
ိုးပိုက်ဖြစ်သွားပါပြီเนาะပွဲကပြန်မြိုင်လာပါပြီဗျာကိုးပိုက်ပါเนาะကျော်လည်းနာဘူးပါပဲเนาะအသေးတို့မပြဲရင်တော့တဲကြီးပါပဲ54ပါ74ဖြစ်ပါပါเนาะတဲတောင်းလာဟေးဘုတ်ဝေးပါလေကိုစစ်ပါတော့တစ်ခါလောင်းမေးမိရဲ့နော်ကမလောင်းကိုစိုးလေးကြီးကဖြစ်သွားမိကြလေကျွန်တော်ကပြရတယ်ဩကုကန်ဒုသားကြီးအဲ့ကွင်းကိုပဲပြေးသေးတာကျွန်တော်ကျင်းနေလို့ပဲသိမကစားသေးတာဗျာနော်ကျွန်တော်ပြေးတယ်ကျင်းများရတော့ကစားယူပဲပြေးပြန်နေပါလေဒီတိုင်းအခုကတော့မကောင်းလို့အလုပ်လုပ်မကောင်းပေါ်တာပါစစ်ဖို့ပါနော်ဖို့စစ်ပါကိုကျော်ကြီးရေနံကိုလက်တော်မှုပဲခရူသမားကတော့နှိုက်ဖို့မလိုဘူးရာယူပါရာယူပါအေးရာအောင်းမာနေပါဝေးရင်တော့အကဲလုံးနဲ့မတိသေးဘူးဗျအဲ့ဒါကတည်ပြီးမှလာမယ်စစ်ဖို့ပါစစ်ဖို့ပါနော်ဘိုးတဲ့စာမင်လာပြီ74ပါဘိုးတဲ့စာမင်တလုံးပေါက်သွားပါပြီနော်ဟုတ်တယ်ဘုရားကြီးကျေးဇူးပါဟုတ်တယ်ပုဂံသူသားကြီးကြီးခေါ်လာတော့တွဲရှိလာတော့မရှိပါဘူးဗျာ8-4 ပိုးသက်စာပဲနှလုံးခြေလွတ်လွတ်ပေါက်သွားပါတယ်နော်8-4ပါဂျာချင်းတွေပေါက်လို့ရပုံစာပဲဟုတ်တယ်အဲဒီကန်ထူးသားကြီးကျွန်တော်တပွဲကို17သိန်းနောက်ဆိုကျွန်တော်ကောင်းမှုခတ်ပေးပါမယ်နော်84ပါနော်84ပါဟုတ်တယ်ဝင်သူတို့ကတော့ဒီနေ့စီးစနစ်လေးနဲ့တွားလာတယ်မင်းကစီးစနစ်ပိုင်းကတော့ဒီနေ့အဲ့ဒါကြည့်တော့ဘာနေအမြင်ကြတော့လေဒီကကြီးသားတွေတော့တာလို့ရှိတယ်အဲ့ဒီ84ပဲအစဲတော့ဘယ်လိုလဲတော့ဖတ်တော့84ပါโฟ8บาโฟ8บาโอเคเดี๋ยวเอาอีกเจ๊ซาคุณเนี่ยเอาเอาชิดาตองดาราဟုတ်ပါလားကိုကန်သူသားလေးရဲ့အပွဲတော့ရှိမယ်ဗျာဟုတ်ပါဘူး8ပါ8ပါခိုင်းနေရ
ဒီနေ့တွေဖွင့်မှာပဲဖြစ်ပါမယ်။ဆစီတို့ကလည်းသူအောင်းနားလမ်းခိုင်းရတော့58ပါငပိုင်းစာမယ်ပေါက်ပါနော်58ပါဟောနေပြတို့ကကြီးစားလေလေးချင်ပါလေfive five ba five ba ကိုတေပြာကိုနေတော့အရာလေးတော့သူတို့ချင်းချင်းကြီးဝင်ပေါင်းတယ်သူတို့ကိုပတ်တင်းအပွင့်ရောက်တော့လည်းသူတို့အားကြုံမှတော့တော့တယ်တာစီပဲထဲဘာတိုင်းဘာတော့မဖြေဘူး85ပါတည်တတ်ဦးစနေကျတော့လေ့ကျင့်ချင်ဘာကလဲfive ba no95ပါចောင်းသားရဲ့ဘယ်ဘရော့နဲ့မိပါပါနော်95ပါတဲဥစားကိုအားနိုင်တာပါ left 5ပါ left 5ပါ left 5ပါဘယ်ပရိသတ်တွေညင်ယူနေကြည့်နေလဲအဲ့ဒါတော့ဝင်ကားတဲ့အားပေါ်မှာမူတည်သွားတယ်ယူနေမှာဖိုက်လက်ပါဖိုက်လက်ပါဖိုက်လက်ပါရလာကိုတဲ့ကြောင့်သာကစားတာညင်နေတည်ငင်နေစကားသိပ်မပြောပြီးပါလေမတက်ဘူးဆက်လက်ပါဆက်လက်ပါဆက်လက်ပါကလေးလေးอ่ะအသေးလို့เนี่ยစပွန်ကတူတယ်ဗျအသေးလို့ရဘောဒီอ่ะလေကလေးလေးဘောဒီပဲအဲ့ဒါကြောင့်သူတော့ဘာနေပဲရေတိုက်တာတော့တအားပြန်မခင်ပါဘူးကိုကန်ဒူးသားလေးအေးကိုတည်းပြမလေးသားရဲ့မိခင်နဲ့အမများဘာရောဟုတ်ပါတယ်တော်တယ်ကြည့်တော့ပါလက်စစ်ပါနော်ဒီဒီအားလုံးလည်းတော်လည်းအားကျေပါလက်စစ်ပါနော်ကျတော့ဝမ်းစစ်ပါဟောမှာပြဆယ်ပြားတိတော့ထိုးကြမယ်ချုပ်ကြတော့မန်နေဂျာရေတကယ်ကြောက်တယ်ပြော
ောက်ချုပ်မယ်ပြောင်းမယ်ဒီလိုသူတို့ရင်းနေဝမ်းစစ်ပါအချင်းကွာလို့ရင်းနေတယ်ဒီမှာဘွဲမှာလစ်သွားတယ်ခွေးဘူးချုပ်မှာလစ်သွားတယ်အဲ့ဒါတွေပါတယ်သူတို့တကောင်းတော့မခံဘူးခွေးဘူးချုပ်သွားတယ်ယူကန်လို့ခေါ်ပါတယ်သူစစ်ပါဟုတ်ထွက်ပါမယ်ကျေးဇူးပါတကယ်တော့ဟာပါတယ်ဒီသူစစ်ပါသူစစ်ပါဟုတ်ပါတယ်ဟုတ်စစ်ဖြစ်တော့ပါပြီနော်ဟုတ်စစ်ဖြစ်ပါပါပြီနှစ်ပွဲပေါင်းရင်ဂိမ်းမတ်怪事吧怪事吧那么高的都飘完了ကိုင်ကိုရင်ကြည့်ရမလားလို့ပြောအမကတော်ပျောက်သွားတယ်10 point ပါ10 point ပါဒီက10 point ရှိပါတယ်ခဏလေးကိုတင်းနေတဲ့ဘာမှပတ်မလို့လိမ့်ပါလေချက်ပြန်ဘူးဝဲလားဘူးတဲ့ဘူးဝဲဘူးဝဲseven point ပါနော်ကွာဘလို့တဲ့seven point ပါဟုတ်ချစ်ပါတော့8 point ပါနော်8 point ငါကနံပါတ်တက်သွားပါပြီ9 point ပါ3မှတ်တက်သွားပါပြီနော်ကျောင်းဆရာအေရကျော်ကတရေဟောပါဘူးဒီကွက်ကျော်မျိုးအောင်လည်းရှိပါတယ်ဒီပါပြီဆိုကပလူးလို့ပွဲရှိပါနော်ချက်ပြန်ပွဲအပွဲတော့ live မလွှင့်တော့ပါဘူးကြာမှာဆိုတော့ကြည့်လို့လည်းမကောင်းဘူးပြတစ်ချက်ပြန်တော့နောက်ထပ်ဆက်ဖို့တဲပွဲရရှိရဆိုတော့လွတ်မေးပါမယ်9 point ပါရပါပါရပါပါတို့ပါဒီဟာမိပါလေ left point ပါ point ပါဒီမှာကဤပဲဤပဲတက်လာပြလေးမှတ်စလိုက်တက်လာပါတော့ပါဟုတ်တယ်ပါကျော်ကြီးရေတွေ့မင်းပါမယ်နော်ဝိုင်းလက်ပါဝိုင်းလက်ပါအဲ့ဒီကလေးကြည့်ရမယ်ကကပလူးနဲ့လိမ့်မလေးကိုချက်ပြန်မှာ 2-1 ကိုတင်းကြီးကလက်ပွိုက်ပါလက်ပွိုက်ပါအေးအကျော်အိမ်မှာထိုင်နိုင်တယ်
တ်ပါပြီးရမှာနော ကျွန်တော်ပြောပါရနော်။တော့ထက်တဲပွဲရှိရဆိုတော့ဆက်ပြလို့ရမယ်။ဟုတ်ကဲ့။ဒီနေ့ကစားသမားအဆုံရှိရတဲ့ပွဲတွေကဖြစ်မှာပါနော်။ကုံရှိပါတယ်နော်။ဆုံရှိတဲ့ဒီနေ့ကတော့မနေ့ကတော့ပုံစုံလဲတော့နော်။ဟိုကတော့ခွေးပူတော့ခွေးလေးတို့တော့တင်းတော်တော့ကုံကြီးတယ်။မနေ့ကတော့ပုံစုံရရှိပါတယ်နော်။